အားလုံးပဲမင်္ဂလာပါရှင်ကျမဒီနေ့ငစနေချက်ပြန်มาပါနော်ကျမချက်မှတ်ငါးကိုစားနေထားပြီးရေခဲသေးတာတွေမှာတညတိတ်ထားလိုက်ပါတယ်ကျမကငါးကိုအစိမ့်လိုက်ချက်ထားတဲ့ဒါမျိုးလေးချက်စားရတာပိုကြိုက်ပါတယ်ရှင်ကိုတိုင်းစားနေပြီးတိတ်ထားတာဆိုတော့ငပိတုံးတွေလိုလည်းမငမ်းပါဘူးခင်းချက်လိုက်ရင်လည်းသူကအတုံးမပြတ်လေးနဲ့ရှိနေပါတယ်နော်ကျမတုံးထားတာကြီးနေတဲ့အတွက်တုံးလေးတွေတုံးလိုက်ပါမယ်။နောက်ပြီးတော့ရေနည်းနဲ့10မိနစ်လောက်စိတ်ထားပါမယ်နော်။ငါ့ကိုလည်းရေစင်အောင်စိတ်ထားလိုက်ပါမယ်။ချက်တော်နေဖျန်းညလေးတို့ကိုလည်းဖိဖိလေးရေးထားလိုက်ပါမယ်။ကျမငါးချက်ကိုအနည်းများများလေးသုံးပါဆိုတော့ဖျန်းညလေးကိုများများလေးထည့်ပါမယ်။ချက်သွန်ပြူထောင်းထားပါမယ်နော်။ထုံးစံအတိုင်းဟင်းချက်ရင်ပါဝင်မဲ့ပစ္စည်းကိုကျွန်မထည့်လိုက်ပါမယ်။အရင်ဆုံးခရမ်းညွန့်လေးချက်သွန်နီထောင်းထားတဲ့ချက်သွန်ဖြူစီထည့်ပါတယ်။နောက်ပြီးနှနိုးမုတ်ထည့်ပါမယ်။ငရုတ်အနုမုတ်ထည့်ပါမယ်။ဟင်းညွန့်မုံတို့ထည့်ထားလိုက်ပြီးတော့ကျွန်မအဖုံးအုပ်ထားလိုက်ပါမယ်။ဖုံးလိုက်ပြီးတော့ကျွန်မသူတို့ကိုမှုယူပေးလိုက်ပါမယ်နော်ခရမ်းညွန့်ဒီကမှာတော့ရေနွေးထည့်ပြီးပြန်ပြီးဖုံးထားလိုက်ပါပြီခရမ်းညွန့်လေးက ABC ပြန်လာတော့ကျွန်မငါးထည့်လိုက်ပြီးတော့မွေပေးလိုက်ပါမယ်ငါးတုံးလေးတွေကနည်းနည်းမာသေးတဲ့အတွက်ကျွန်မရင်သွေးထပ်ထည့်လိုက်ပါတယ်ကျွန်မအရသာမီးစမ်းပြီးတော့ငါးပြားကြီးထပ်ထည့်လိုက်ပါပြီ
ကြက်ကန်နေပြီဆိုတော့ကျမငရုတ်ဒီလေးနဲ့နည်းနည်းလေးအုပ်လိုက်ပါပြီပင်စိမ်းလေးထည့်ရင်လည်းပိုကောင်းပါတယ်နော်အရသာကြီးတဲ့ငါသမီးချက်လေးချက်စားကြည့်ကြပါနော်ကျေးဇူးတင်ပါတယ်ရှင်